အားလုံးပဲမင်္ဂလာပါ GG Social Study Class ပြန်စပါပြီဒီနေ့သင်ခန်းစာကိုဆက်ပြီးတော့ပြောရအောင်ဒီနေ့မှာတော့ The Revolutionary War ပေါ့တော်လှန်ရေးစစ်ပွဲအကြောင်းကိုပြောမှာဖြစ်ပါတယ် The Revolutionary War was primarily a war between Great Britain and the 13 colonies အဲ့ဒီစစ်ပွဲကြီးဟာတော်လှန်ရေးစစ်ပွဲဟာဆိုလို့ရှိရင် Great Britain နဲ့သူ့ရဲ့ Britain ရဲ့အုပ်ချုပ်ခံနယ်မြေ73ခုပေါ့နော်အမေရိကရဲ့အရှေ့ဘက်ကမ်းရိုးတန်းပေါ်က Britain ရဲ့အုပ်ချုပ်ခံနယ်မြေ73ခု13 colonies တို့အကြားဖြစ်တဲ့စစ်ပွဲကြီးဖြစ်ပါတယ် and these 13 colonies were supposed to be colonies loyal to Great Britain အဲ့ colonial မြေ73နယ်မြေဟာဆိုလို့ရှိရင်အရင်ကတော့ Great Britain ကို loyal သစ္စာခံခဲ့တဲ့ colonies တွေဖြစ်ခဲ့ပါတယ် The colonists who were opposing British rule were calling themselves patriots အဲ့ colonists တွေ British တွေရဲ့အုပ်ချုပ်မှုကိုစန့်ကျင်တဲ့ colonists တွေကသူတို့ကို patriots တွေလို့ခေါ်ပါတယ် patriots မြန်မာလိုဘာသာပြန်တော့မျိုးချစ်ပုဂ္ဂိုလ်တွေပေါ့ဒီလိုဘာသာပြန်ပါတယ် These patriots were very angry about Britain's intolerable acts ဒီအဲ့လူတွေကပေါ့ patriots တွေက Britain ရဲ့ကနေချမှတ်တဲ့ intolerable acts လို့ခေါ်တဲ့ဒီသူတို့ကိုအခွန်အခတွေမတရားကောက်ခံတာတို့ဘာလို့စသည်ဖြင့်ပေါ့အဲ့ဒီလိုမျိုးအဲ့ဒီဥပဒေတွေနဲ့ပတ်သက်ပြီးတော့သူကမကြေမနက်ဖြစ်တယ် and all through the colonies အဲ့ဒီ colonial မြေတစ်လျှောက်လုံးမှာပေါ့နော်အဲ့ဒီတချို့သောဥပဒေတွေစသည်ဖြင့်ချမှတ်တာတွေကိုသူတို့ကမကြေနပ်ဘူးဥပမာပြ British soldiers တွေကိုသူတို့အိမ်တွေမှာတဲခွင်ပေးရမယ်နောက်ပြီးလို့ရှိရင်လာတဲတဲ့ဒီ British soldiers တွေကိုသူတို့ကအစားအစာတွေစသည်ဖြင့်ကျွေးမွေးရမယ်စသည်ဖြင့်ဒီလိုမျိုးအဲ့ဒီဥပဒေတွေထုတ်တာကိုသူတို့မကြေနပ်ဘူး we saw militias preparing for war against the Britain အဲ့နောက်ပိုင်းမှာတော့ militia လို့ခေါ်တဲ့ပြည်သူစစ်တွေကပေါ့နော် British တွေကိုစန့်ကျင်ပြီးတော့တိုက်ပွဲတွေကိုတိုက်ဖို့ပြင်ဆင်ကြတယ် in Massachusetts the British chief officers were General Thomas Gage ဖြစ်ပါတယ်အဲ့ Massachusetts ပြည်နယ်မှာ British က chief officer ပေါ့အဲ့အုပ်ချုပ်သူအရာရှိအားဆိုရင် General Thomas Gage ဖြစ်ပါတယ် When learned that the Patriots militias store gunpowder and cannons and Concord သူက Concord မှာအဲ့ Patriots တွေကသူတို့ရဲ့ဒီရန်မှုန်တွေနောက်ပြီးလို့ရှိရင် cannon အမြောက်တွေကိုတင်ဆက်ထားတယ်ဆိုတာကိုသိလိုက်ရတဲ့အချိန်မှာ he immediately sent over soldiers to seize and destroy the Patriot supply သူကအဲ့ဒီကိုသူ့ရဲ့တပ်တွေကိုဆေးလွှတ်ပြီးတော့ပေါ့နော် Concord ကိုဆေးလွှတ်ပြီးတော့အဲ့ဒီမှာPatriots တွေရဲ့လက်နက်တွေ supplies တွေကိုတင်ဆက်ဖို့ဖျက်ဆီးပစ်ဖို့သူကဆေးလွှတ်ခဲ့ပါတယ် but Patriots William Dawes and Paul Revere learned about the plans and wrote throughout the night သူတို့ကအဲ့အစီအစဉ်ကိုအဲ့ဒီ William Dawes နဲ့ Paul Revere နှစ်ယောက်ကသူတို့ကတည်သွားကြတယ်တည်သွားပြီးတော့တညလုံးပေါ့သူတို့အဲ့ဒီမြင်းစီးပြီးတော့ midnight ride ပေါ့နော်အဲ့ဒါကိုခေါ်ပါတယ်အဲ့ဒီဖြစ်စဉ်ကာလအတွင်းမှာသူတို့ Samuel Prescott ဆိုတဲ့နောက်တစ်ယောက်ပါသေးတယ်အဲ့ဒီသူတို့ရဲ့ famous midnight ride ပေါ့သူတို့တွေကအဲ့ဒီမြင်းတွေစီးပြီးတော့သွားပြီးတော့သူတို့ကသတင်းပို့ကြတယ်တညလုံးမြင်းစီးပြီးတော့သွားပြီးတော့ and one the minute man ဆိုတာကအဲ့လိုမျိုးအဲ့ချက်ချင်းပေါ့လေဟိုတကယ်လို့များစစ်ဖြစ်လာခဲ့လို့ရှိရင်ချက်ချင်းပဲသူတို့ကတုံ့ပြန်နိုင်မှုအတွက်ဖွဲ့စည်းထားတဲ့ပြည်သူစစ်အဖွဲ့ဖြစ်ပါတယ် The British soldiers were on their way British soldiers တွေလာနေပြီဆိုတဲ့အချက်ကိုသူတို့ကသွားပြီးတော့သတင်းပို့ကြပါတယ် The first battles ပထမဆုံးတိုက်ပွဲတွေစဖြစ်တယ် In 1775 on April 19 1985ခုနှစ် April 19ရက်နေ့မှာတော့ British soldiers and Patriot Minutemen started shooting in Lexington ဆိုတဲ့မြို့မှာသူတို့ကပထမဆုံးတိုက်ပွဲကိုစပြီးတော့တိုက်ကြပါတယ် many were wounded or killed အများစု wounded ဒဏ်ရာရတယ်တေချေခဲ့ကြတယ် Then Concord အဲ့နောက်တော့ Concord ကိုရောက်လာတယ် hundreds of Minutemen were gathering အဲ့ Minutemen တွေအဲ့ပြည်သူစစ်အဖွဲ့တွေပေါ့နော်သူတို့ကဒီရာနဲ့ချီတဲ့ပြည်သူစစ်အဖွဲ့တွေဟာ Concord မှာစုစည်းပြီးတော့စောင့်ဆိုင်းနေကြတယ် They subsequently forced the British soldiers back to Boston သူတို့ကနောက်ပိုင်းမှာတော့ဒီ British soldiers တွေကို Boston ထိရောက်အောင်ပြန်ပြီးတော့တိုက်ထုတ်နိုင်ခဲ့တယ် and in the battle အဲ့ဒီတိုက်ပွဲမှာပဲ they wanted or killed over 250 British soldiers သူတို့က British soldiers 250ကျော်ကိုပေါ့နော် wanted ဒဏ်ရာရအောင်ဒါမှမဟုတ်တေချေအောင်သူတို့တွေတိုက်ခိုက်နိုင်ခဲ့ကြပါတယ်အဲ့ဒီချိန်တုန်းက British Army ဒီကမ္ဘာပေါ်မှာအင်အားအကြီးဆုံးနဲ့ပါဖို့အဖြစ်ဆုံးဖြစ်ပါတယ်နော်အဲ့ဒီစစ်တပ်ကိုသူတို့ပြန်တိုက်နိုင်ခဲ့တယ်ပေါ့ When the colonists learned about the battles colonists တွေကအဲ့ဒီ battles တွေအကြောင်းသိသွားတဲ့အခါမှာ their militias trapped the British soldiers right there in Boston အဲ့ဒီသူတို့ရဲ့ပြည်သူစစ်အဖွဲ့တွေကအဲ့ဒီ British soldiers တွေကို Boston မြို့မှာပဲပိတ်ထားလိုက်တယ်
Patriots had plans for building a fort on Bunker Hill. Patriots တွေက Bunker Hill မှာသူတို့က Bunker Hill ဆိုတဲ့နေရာမှာခံတပ်တစ်ခုစောက်ဖို့ပြင်ဆင်ထားတဲ့အစီအစဉ်တွေရှိတယ်။ But instead ဒါပေမဲ့လည်း they did so on Brick Hill ပေါ်မှာလည်းသူတို့ကခံတပ်ကိုစောက်ခဲ့တယ်။ British soldiers once marching up the hill. British soldiers တွေကအဲ့ဒီတောင်ကုန်းပေါ်ကိုသူတို့ချီတက်လာတယ်။ And they kept on fighting until the Patriots had run out of gunpowder. နောက်သူတို့ကအဲ့ဒီပြည်သူစစ်တွေကဘယ်အချိန်ထိတိုက်ခိုက်ကြလဲဆိုတော့သူတို့မှာရန်မှုန်တွေကုန်သွားတဲ့အထိသူတို့British soldiers တွေကိုပြစ်ခတ်တိုက်ခိုက်ကြတယ်။ Then the British took the fort. အဲ့နောက်တော့အဲ့ရန်မှုန်တွေကုန်သွားတဲ့အတွက်ကြောင့် British တွေကအဲ့ဒီခံတပ်ကိုနိုင်သွားတယ်ပေါ့။နိုင်သိမ်းပိုက်နိုင်တယ်။ Which is remembered as the Battle of Bunker Hill လို့ခေါ်ပါတယ်အဲ့တိုက်ပွဲကို Even though the Patriots had lost that battle အဲ့တိုက်ပွဲမှာ Patriots တွေရှုံးသွားခဲ့ပေမဲ့လို့ they had shown that သူတို့ကဘာကိုတတ်သိပြနိုင်ခဲ့လဲဆိုရင် they were able to plan well သူတို့ကကောင်းကောင်းအစီအစဉ်ချနိုင်တယ် and fight a battle ဒီတိုက်ပွဲတစ်ခုကိုသူတို့တိုက်နိုင်တယ်ဆိုတဲ့အချက်ကိုသိသွားကြတယ်။နောက်သူတို့ရဲ့အားသာချက်အနေနဲ့သူတို့ကနေမြေကျွမ်းကျင်ပါတယ်နော်။ British ထပ်စားလို့ရှိရင်သူတို့ကနေမြေပို့ပြီးတော့ကျွမ်းကျင်မှုရှိတယ်ပေါ့။ Colonial Army ဒီ colonial မြေထဲမှာဖွဲ့စည်းလိုက်တဲ့စစ်တပ်ပေါ့။ Then in 1775မှာတော့ the Second Continental Congress was held ဒီဒုတိယအကြိမ်မြောက် Continental Congress ဆိုတော့ဥရောပတိုက်သားတွေနဲ့ဆိုင်တော့ပေါ့နော် Continental ကအဲ့လိုမျိုးဘာသာပြန်ရမှာပေါ့အဲ့လိုမျိုး Congress ကိုသူတို့ကCongress လွှတ်တော်ကိုကျင်းပတယ် The colonies created an army for waging war against England colonies နယ်မြေတွေကအင်္ဂလန်ကိုစတင်ပြီးတော့ waging war သူတို့ကစစ်ပွဲတွေကိုစတင်တိုက်ခိုက်ဖို့အတွက်စစ်တပ်တစ်ခုကိုဖွဲ့စည်းတယ်အဲ့ဒါဟာ colonial army ဖြစ်ပါတယ် George Washington was appointed as commander of the new Continental Army အဲ့အသစ်ဖြစ်ပေါ်လာတဲ့ Continental Army မှာ George Washington ကိုသူတို့က commander အနေနဲ့ခန့်အပ်ခဲ့တယ်အုပ်ချုပ်သူရရှိအနေနဲ့ခန့်အပ်ခဲ့ပါတယ် Many delegates from the colonies didn't want to go to war ဒါပေမဲ့လည်း colonial မြေတွေက delegates ကိုယ်စားလှယ်တွေကပေါ့နော်သူတို့ကစစ်မဖြစ်ချင်ကြဘူးဘာကြောင့်လဲဆိုလို့ရှိရင်စစ်ဖြစ်ရတာဟာမကောင်းဘူးဆိုတာသူတို့သိတယ် So they sent the so-called Olive Branch petition to Britain King George III သူတို့က Britain ရဲ့အဲ့အချိန်ကအုပ်ချုပ်သူဘုရင်ဖြစ်တဲ့ King George ပေါ့နော် the third တတိယမြောက်ဘုရင်စီကိုသူတို့တွေ Olive Branch petition လို့ခေါ်တဲ့တန်လွင်ခတ်ပေါ့နော်အဲ့ petition ဆိုတာအတနာခံလွှာပေါ့အဲ့ဒါကိုပေးပို့တယ်အဲ့အတနာခံလွှာထဲမှာ which asked the king ဘုရင်ကြီးကိုသူတို့ကပြောတယ် to help end this conflict အဲ့ဒီပဋိပက္ခကိုအဆုံးသတ်ပေးဖို့ပေါ့ in a peaceful way ငြိမ်းချမ်းတဲ့နည်းလမ်းနဲ့အဆုံးသတ်ပေးဖို့သူတို့ကဘုရင်ကြီးကိုပြောတယ်အတနာခံတယ်ဒါပေမဲ့ the king however just sent more troops ဘုရင်ကြီးကပို့ပြီးတော့ဒီတပ်တွေကိုပို့ပြီးစိတ်လွှတ်လိုက်တယ်သူရဲ့ British soldiers တွေကိုသူကပို့ပြီးပို့လွှတ်တယ်တိုက်ပွဲကနောက်ဆုတ်စရာရှိတော့ဘူးပေါ့ That the Continental Army took on another battle to capture Fort Ticonderoga အဲ့နောက်မှာတော့ Continental Army ကနောက်ထပ်စစ်ပွဲတစ်ခုတိုက်ပွဲတစ်ခုကိုဆင်နွှဲတယ်အဲ့မှာ Fort Ticonderoga ဆိုတဲ့အဲ့ဒီခံတပ်ကိုသူတို့ကသိမ်းပိုက်တယ်ပေါ့ And the cannons they found then အဲ့ဒီTiconderoga Fort မှာသူတို့တွေ့ရတဲ့ရရှိခဲ့တဲ့ cannons အမြောက်တွေကိုအသုံးပြုပြီးတော့ were used for forcing the British out of Boston သူတို့က British တွေကို Boston ကနေပြီးတော့ဒီတိုက်ထုတ်နိုင်ခဲ့တယ်အဲ့ဒီအမြောက်တွေကိုအသုံးပြုပြီးတော့ So အဲ့ဆိုရင်ဒီ Revolutionary War begin စတင်တဲ့အပိုင်းလေးကို video file လေးကြည့်အောင် War begins. Moving toward war. Colonists who opposed British rule called themselves patriots. They were angry about the intolerable acts. Throughout the colonies, militias prepared for war against Britain. General Thomas Gage was the British official in Massachusetts. He learned that the Patriots were storing cannons and gunpowder in Concord, Massachusetts. He sent soldiers to destroy the supplies. But when Patriots Paul Revere and William Dawes learned of the plan, they rode through the night to warn the Minutemen that the British were coming. The First Battles. On April 19, 1775, British soldiers and Minutemen in Lexington, Massachusetts began shooting. Colonists were killed and wounded. Hundreds of Minutemen gathered in Concord, Massachusetts. They forced the British soldiers back to Boston. Along the way, colonists killed or wounded more than 250 British soldiers. More and more colonists heard of the battles, so militias trapped British soldiers in Boston. The Patriots in Boston planned to build a fort on Bunker Hill. They built it
on Breed's Hill instead. But the British soldiers found the plans and marched up the hill. They fought until the Patriots ran out of gunpowder. The British then captured the fort. This is now known as the Battle of Bunker Hill. And even though they lost the battle, the Patriots showed that they could plan and fight well. A colonial army. The Second Continental Congress met in 1775. It created an army to go to war against Britain. George Washington was called to be the commander of the Continental Army. Many delegates did not want war. They sent an olive branch petition to King George III. It asked them to help end the conflict peacefully. But the king sent more soldiers instead. The Continental Army captured Fort Ticonderoga. The army used the cannons it found there to force the British to leave Boston. Okay ဒီနေ့သင်ခန်းစာကတော့ဒီမှာပဲပြီးပါတယ်เนาะနောက်နေ့မှာတခြားအကြောင်းအရာတွေကိုဆက်ပြီးတော့သင်ပေးပါမယ်အားလုံးပဲကျေးဇူးတင်ပါတယ်